အခုတင်ဆက်ပေးမယ့်သတင်းကတော့ပြိုင်ငါပေါ်မှာဓာတ်နဲ့ထိုးကတွန်းချခဲ့တဲ့လူတက်မှုကျူးလွန်သူကိုမမိသေးဘူးဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။ပြီးခဲ့တဲ့မက်လာ၁၈ရက်နေ့ကအင်းရကံပေါင်းဒီမှာဖြစ်ပွားခဲ့တဲ့ပြိုင်ငါဒူစီလာသူကိုဓာတ်နဲ့ထိုးပြီးတွန်းချထွက်ပြေးသွားတဲ့လူတက်မှုဖြစ်စဉ်မှာကျူးလွန်သူကိုမက်လာ၂၂ရက်နေ့ညနေ၄နာရီခွဲအထိဖမ်းဆီးရ
ကျွန်တော်တို့ရဲ့ဒီနေ့ကိုပြည်လန်အတိုင်းအေဒီမီပွိုင်းဘက်ကနေလှယ်တဲ့မီပွိုင်းဘက်ကိုမောင်းနေလာတဲ့အဖြူပေါ်မှာအယောင်ဖောက်ထားတဲ့ တရားရလူနာကိုရန်ကုန်စေယုံကြီးအရေးပေါ်ဌာနကိုပို့ဆောင်ပေးမယ်။ဌာနရဲ့အထူးခံရသူဟာလယ်ဘေးမှာထိုးသွင်းတံရတစ်ချက်ရင်းညွှန်းအောက်မှာထိုးသွင်းတံရတစ်ချက်ရရှိခဲ့တာကြောင့်လမ်းမှာပဲတေဆုံးသွားခဲ့တယ်လို့သိရပါဗျ။အဆိုပါဖြစ်စဉ်အတွင်ဌာနရဲ့အထူးခံရပြီးတေဆုံးသွားသူရဲ့အိတ်ကထဲကနေWY 43863ရာယူသူဆေးပြား27ပြားနဲ့ငွေနှစ်သိန်းခန့်ကိုတွေ့ရှိခဲ့တယ်လို့သိရပါဗျ။အဲ့ဒီဖြ